ကျွန်တော်တို့ဒီမှာထူးခြားတဲ့အချက်အချက်ကမင်းတို့ဒီနိုင်ငံမှာနေချင်ထွက်သွားအဲ့ဒီစကားကကျွန်တော်တို့ဒီနိုင်ငံမှာနေချင်ထွက်သွားဆိုတဲ့သူပြောတဲ့စကားကရွေးချက်ရှိတယ်ဆိုတော့ကျွန်မဖြစ်စက်ကောင်စီလော်ဘီဘက်ကလူတွေကိုဓာရီကကြီးကျယ်ဖုံးဖိနေတာကိုလည်းကျွန်တော်ရဲ့မိဘတွေတင်းတလောက်သိမယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တို့မနေ့ကဖန်စီထိတ်သိမ့်မှုတဲ့အထဲမှာအိုနာဂျိုးကန်290အရှင်ဖမ်းမိထားပါတယ်အဲ့ဒီထဲမှာရှိတဲ့ခေါင်းဆောင်တွေကိုအခုချိန်မှာစစ်ကြောရေးမှာစစ်ဆင်းနေတယ်လို့ကျွန်တော်တို့ထုတ်ပြန်ကြေညာချက်တွေကသိရပါတယ် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Pop Reaction Channel နဲ့ကြိုဆိုလိုက်ပါခင်ဗျာဒီနေ့မှာကျွန်တော် disappear ခြင်းတဲ့သတင်းကတော့မနေ့ကထိုင်းနိုင်ငံမှာဖြစ်ပျက်ခဲ့တဲ့သတင်းလေးကိုအခြေခံပြီးတော့ရေဘော်ရှန်လီပြပြထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ပြပေးချင်တာဖြစ်ပါရဲ့နော်အဲ့ဒါပါလဲဆိုတော့နော်မနေ့ကထိုင်းနိုင်ငံမှာຫນွေဥတမန်ဆိုတဲ့ထောက်ပို့ရုံးကန်းကိုပေါ့နော်ထိုင်းအာဏာပိုင်တွေဝင်ရောက်ပြီးတော့တင်းဆဲပစ္စည်းတွေတင်းဆဲသွားတယ်ပေါ့နော်ဒါအပြင်ကိုအဲ့မှာရှိတဲ့တာဝန်ခံတွေကိုလည်း6လတွေနဲ့ကန့်ကျိတ်ပြီးတော့ပေါ့နော်အနိုင်ကျင့်သွားတဲ့ဟာကိုအားလုံးလည်းသိရှိပြီးသားဖြစ်မှာပေါ့နော်ဒါအပြင်ကိုပေါ့နော်သူတို့ရဲ့လှုပ်ရှားမှုတွေပေါ့နော်သူတို့ရဲ့အနိုင်ကျင့်မှုတွေကိုဖုန်းနဲ့မတန်းတင်တဲ့လူရဲ့ဖုန်းကိုလည်းယူထားပြီးတော့ပေါ့နော်အထက်မှာရှိတဲ့ဗီဒီယိုဖိုင်ကိုဖြတ်ပြီးဖုန်းကိုပါမိုက်ပေါင်းနဲ့မိုက်တောင်းနဲ့ပစ်ထားခဲ့တယ်ပေါ့နော်အဲ့လိုမျိုးအနိုင်ကျင့်ခဲ့တဲ့ဖြစ်စဉ်တွေပေါ့နော်အဲ့တော့ဒါတွေကဒီဒေါ်ဆန်းစုကြည်ပုံတွေဘာဖြစ်လို့တိန်းလာလဲပေါ့နော်ဒါမျိုးတိန်းခွင့်ရှိလာပေါ့နော်အဲ့ဒါနောက်ပြီးတော့ဒီမေးခွန်းမေးချင်တာဒါမျိုးအနိုင်ကျင့်လို့ရလားဆိုတဲ့ဟာတွေပေါ့နော်တော်တော်များများလေးစပွဲစီသွားတဲ့ဗီဒီယိုခွန်ဖြစ်ပါတယ်နော်ဒါကတော့အားလုံးသိတယ်မယ်ဒီအချက်ပဲစစ်ကောင်စီမင်းအောင်လိုင်ကပေါ့နော်တိုင်ကြားလို့သူတို့လောက်တာဖြစ်ပါတယ်နော်အဲ့တော့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့လောစေခေတ္တကတင်ထားတဲ့ဇာတ်လမ်းကိုကျွန်တော်ရေသွားကြည့်လိုက်အောင်နော်ထိုင်းနိုင်ငံမဲဆောက်မြို့ကຫນွေဥတမန်ဒေါ်လန်ရစ်ထောက်ပို့ရုံငန်းကိုထိုင်းအာဏာပိုင်တွေကဝင်ရောက်ဖျက်သိမ်းခိုင်းပြီးတရားဝင်လက်မှတ်နဲ့နေထိုင်တဲ့ထောက်ပို့တာဝန်ခံမြန်မာတအုပ်ကိုထိုင်းတာဝန်ရှိတဲ့သူက6000နဲ့ပါကန်ခဲ့တယ်လို့ຫນွေဥတမန်ထောက်ပို့ပြန်ကြားရေး CDM ကြောက်စီယာຫນွေဥနိုင်ဘကိုးကရန်ကုန်ခေတ္တကိုပြောပါတယ်ဇွန်လ10ရက်နေ့ဖြစ်တဲ့မနေ့ကပဲထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့ຫນွေဥတမန်ရုံငန်းကိုအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့တိုင်ကြားမှုနဲ့ထိုင်းအာဏာပိုင်တွေကလာရောက်ဖျက်သိမ်းခိုင်းတယ်ဆိုပါတယ်အဲ့ဒီမှာရုံငန်းဖြတ်သိမ်းပေးနေတဲ့အချိန်ထောက်ပို့တာဝန်ခံကိုထိုင်းအာဏာပိုင်တွေကအကြောင်းပြချက်မရှိဘဲ6000နဲ့ပါကန်ခဲ့ပြီးဒေါ်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်ရဲ့တပ်ပုံတွေကိုပါသိမ်းဆည်းသွားတယ်လို့သိရပါတယ်။ဒါ့အပြင်ထိုင်းအာဏာပိုင်တွေကသူတို့6000နဲ့ကန်ခဲ့တဲ့ဗီဒီယိုမှတ်တမ်းရိုက်ကူးထားရဖုန်းကိုပါသိမ်းဆည်းသွားပြီးတော့တပ်ပုံဗီဒီယိုတွေကိုဖြတ်သိမ်းသွားတဲ့အပြင်ဖုန်းကိုပါအမိုက်ပုံးနဲ့လွှင့်ပစ်သွားတယ်လို့သိရပါတယ်။ဒီလိုဖြစ်ရကြောင်းထိုင်းနိုင်ငံမှာရှိနေတဲ့ခြားသောထောက်ပို့အဖွဲ့တွေအနေနဲ့လည်းအချင်းချင်းစီလုံးဝန်းရံပြီးအခုလိုမြန်မာပြည်သူတို့ကိုအကြောင်းမဲ့ချက်တော့နဲ့ကံအနိုင်ကျင့်တဲ့ထိုင်းအာဏာပိုင်တွေကိုထီထီရောက်ရောက်ရဲယူပေးဖို့တက်ညီလက်ညီလှုပ်ဆောင်ပေးစေခြင်းနဲ့အပြင်မင်းအွန်လိုင်းနဲ့အပေါင်းပါတွေကိုလည်းပြောချင်တာကတော်လိုင်းရေးရုံးကန်းကိုပဲဖျက်သိမ်းခိုင်းလို့ရမယ်ရင်ထဲကတော်လိုင်းရေးစိတ်တက်ကိုလုံးဝဖျက်ဆီးလို့မရဘူးအဆုံးထိရှောက်မယ်ဆိုတာကိုသိစေချင်တယ်လို့လည်းຫນွေဥတမန်ထောက်ပို့ပြန်ကြားရေး CDM ကြောက်စရာຫນွေဥနိုင်ဘကုကရန်ကုန်ခေတ္တကိုပြောထားပါတယ်ခင်ဗျာနောက်ဆုံးသတင်းပုတ်မှာတော့စစ်ပီညဒါတော့ခေတ္တကတင်ထားတဲ့သတင်းဖြစ်ပါတယ်နော်အခုရေဘော်ရှန်နဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့တေချာလေးလှုပ်စိပက်စိပြန်ပြထားတဲ့ဗီဒီယိုဖိုင်လေးရယ်အခြားအကြောင်းတွေပြထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တွိုင်းမရေရှင်လုပ်ကြည့်လိုက်အောင်နော်နောက်ဆုံးသတင်းပုတ်မှာတော့စစ်ပွေမြို့ရယ်အနီးပတ်လည်မှာရှိတယ်ကျွော်ဆက်ထွန်ကျွာကိုအကြမ်းမဲ့ဖက်စစ်ပီပီကျွာသူကျွာသားတွေကိုစစ်ပွေမြို့ထဲမှာလူသားတိုင်းပြုတ်လုံမဲ့အစားကန်ပြုတ်လုံမဲ့ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တိစပ်ပေးသွားပါမယ်အဲ့ကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါတီရှူကိုဖိတ်ခေါ်လိုက်ကျွန်တော်စစ်ဘိုလ်ချုပ်တွေကိုအကြံပြုရတာလူသေးကောင်တွေကိုစကားပြောနေတယ်လို့ပဲစစ်ဘိုလ်ချုပ်နဲ့ပတ်သက်တဲ့စစ်ဘောမတွေအကုန်လုံးနာဆန်းဒီစကားကိုရေဘော်ရှမ်းလေးပြောတာမဟုတ်စစ်ဘိုလ်ဝင်းကြီးချုပ်လီပွန်ယူပြောတဲ့စကားအရမ်းမှန်တဲ့စကားဘလောက်ပဲကဘာကြီးကပြောနေပါစေဘလောက်ပဲနားတွေချနေပါစေလူသေးကောင်ကိုပြောနေရတာအတူတူပဲပေါ့ဟုတ်ပြီကျွန်တော်တို့မဲဆောက်မြို့တွင်းမှာဒီနေ့ဘာဖြစ်သွားလဲဒီဖြစ်ပျက်ကကျွန်တော်တို့ဖြစ်ပြောင်းအလုပ်သမားတွေပြီးတော့ຫນွေဦးတော်လှန်ရေးနဲ့ပတ်သက်တဲ့ဓမ္မဘတ်တော်သားတွေအကုန်လုံးရင်နာရတဲ့ကိစ္စဟုတ်တယ်ဒါတော်တော်တွေးသွဆန်းတဲ့ကိစ္စနော်အိမ်ထဲကိုဝင်ပြီးတော့ဖင်ကို6000နဲ့အကန့်ခံရတာအဲ့တော့ကျွန်တော်တို့ဒီမှာထူးခြားတဲ့အချက်တစ်ချက်ကမင်းတို့ဒီနိုင်ငံမှာနေချင်ထွက်သွားအဲ့ဒီစကားကကျွန်တော်တို့ဒီနိုင်ငံမှာနေချင်ထွက်သွားဆိုတဲ့သူပြောတဲ့စကားကရွေးချက်ရှိတယ်ကျွန်တော်တို့ကဒီမှာရှိနေတဲ့ဓမ္မဘတ်တော်သားတွေဒီမှာရှိနေတဲ့ຫນွေဦးရဲ့ရုံဝန်တစ်ခုလုံးကထိုင်းနိုင်ငံမှာနေရှင်လို့နေနေကြတာမဟုတ်ဘူးဆိုတာထိုင်းနိုင်ငံမှာနေနေကြတယ်ကျွန်တော်ရဲ့မိဘဖြစ်တယ်ရင်နာနာနဲ့နေနေကြရဟုတ်ပြီကျွန်တော်တို့ဒါပေါ့ရုံးကန်းပဲဆိုပါတော့အိမ်ပေါ့အိမ်နဲ့ရုံးကန်းနဲ့တွဲပွင့်ထားကြတာအဲ့ဒီရုံးကန်းကလည်းဘာရုံးကန်းလဲ
စပေးရှောင်းတို့ရဲ့အတွက်အလူခမ်းတဲ့ပစ္စည်းလေးတွေစုတယ်နေရဟုတ်ပြီအာဏာပိုင်ဖွဲ့စည်းတွေဝင်လာကျွန်တော်တို့ပုံမှန်တိုင်းဆိုရှင်ကျွန်တော်တို့နိုင်ငံကြီးသားပိသားဆိုဟာမင်းတို့ကတော့ဒီလိုလုပ်လို့မရဘူးမင်းတို့တော့ဘယ်သူကတော့ဒီလိုမျိုးတိုင်ဘာကိုတော့ငါတို့ဒီလိုမျိုးတော့ခွင့်မရှိဘူးငါတို့နိုင်ငံရဲ့ဥပဒေရဟုတ်ပြီမင်းတို့ဒီမှာဓာရီတက်ထားတယ်ဥမာနိုင်ငံတော်သမရကြီးဦးဝင်းမြင့်ရဲ့ပုံကိုထိုင်းနိုင်ငံရဲ့အိမ်ထဲမှာတက်ခွင့်မရှိဘူးဆိုတဲ့ဥပဒေရှိတယ်ထုတ်ထုတ်ဒေါန်ဆန်စုကြည်ရဲ့ဓပ်ပုံထိုင်းနိုင်ငံရဲ့ထိုင်းနိုင်ငံအတွင်းထဲမှာရှိတယ်ဘယ်အိမ်မှမဆိုချိတ်ဆွဲလို့မရဘူးဥပဒေရှိဖြုတ်လက်ခံတာလက်ခံတာပေါ့လက်ခံတာကျွန်တော်တို့ကစစ်ဘေးရှောင်တွေကျွန်တော်တို့ကအပိနေခံတွေကျွန်တော်တို့ကမြန်မာတွေပါကဘာမှာမြန်မာလို့တော့မပြောရဲတဲ့သူတွေပါဗျာကျွန်တော်လက်ခံဒီလိုမျိုးဆိုရင်ကျွန်တော်လက်ခံဟုတ်ကဲ့ဒါကတော့ထိုင်းနိုင်ငံမှာရှိတယ်ထိုင်းနိုင်ငံအတွင်းထဲမှာရှိတယ်ဥပဒေပညာရှင်တွေဘူးသိပါလေထိုင်းနိုင်ငံအတွင်းထဲမှာရှိတယ်ဝင်ကြီးဌာနတွေပြည်သူမျိုးသားညီညွတ်ရေးဝင်ကြီးဌာနတွေဆိုတော့တခါတရံအောင်မှသူတို့တော့မှထိုင်းရဲ့အဖမ်းခံရလို့လိုက်ထုတ်ရတဲ့ကိစ္စတွေလည်းဖြစ်ခဲ့သေးတယ်ဗျဖြစ်ပြတ်တယ်အများကြီးပါပြီးတော့ဒီလိုပြပြမျိုးကကျွန်တော်တို့ဒီတစ်ချိန်နဲ့မဟုတ်ဘူးဗျရှင်းမှလည်းတစ်ချိန်ကျွန်တော်တို့ထိုင်းလူဝင်မှုကြီးကြပ်ရေးပေါ့ဗျကျွန်တော်တို့ထိုင်းကော်ဆိုတောင်းမောင်းပေါ့ဒီတောင်းမောင်းအဖွဲ့တွေဖန်စီပြီးတော့နိုင်ငံပဒလီယံစစ်ကြောင်းကရေးပေါ့ညီကို၃ယောက်ကိုအချမ်းမဖက်စစ်တက်နဲ့တွဲနေတဲ့ PGF ကိုပို့ဆောင်မှုဒီပို့ဆောင်မှုကတောင်ရင်မြစ်ပေါ်မှာပဲရေးပေါ့တူကငါသိရင်သိပြီစီကွာအချမ်းမဖက်စစ်အောက်မှာတော့ငါဖိနေဟိုဘယ်လိုပြောမလဲနှိမ့်ချက်မခံနိုင်ဘူးသူတို့တွေမေးတော့ငါမဖြစ်နိုင်ဘူးဆိုတော့တောင်ရင်မြစ်လေကောင်မှာခုံချခဲ့ဆိုတော့ BGF ကလည်းပဲရေးပေါ်မှာနေပြတ်တက်ခဲ့တာလေဖြစ်စင်ရှိခဲ့နော်ထိုင်းနိုင်ငံအတွင်းထဲမှာရှိတဲ့ဓမ္မဘတ်တော်သားအပေါင်းတို့ထိုင်းနိုင်ငံအတွင်းထဲမှာရုံးကန်းတွေဖွင့်ထားတဲ့အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာနအပေါင်းတို့လူကြီးမင်းတို့ရဲ့ပါဇက်ကိုဖွင့်ပေးပါလူကြီးမင်းတို့ရဲ့အတန်ကိုပြည်သူကိုကြားဖွင့်ပေးလိုက်ဒီချိန်မှာကျွန်တော်တို့ပြည်သူအတန်ကလည်းပဲ NUG အစိုးရအနေနဲ့ဒီကိစ္စကိုဘယ်လိုကူညီဆောင်ရွက်ပေးမလဲဒီကိစ္စကိုဘယ်လိုဖြေရှင်းပေးမလဲကဲဒါကတော့ပေါ့သေးသေးတော့မဟုတ်ဘူးเนาะဆိုတော့ဒီမှာထောက်ဖို့တွေအများကြီးရှိတဲ့အတိုင်းပါလေเนาะဒါတစ်ခုပြီးဘာမှမလုပ်ဘူးဆိုရင်တစ်ခုပြီးတစ်ခုဆက်လာတော့မှာပေါ့เนาะအဲ့ဒီအတွက်ဒီအစိုးရအနေနဲ့ဖြေရှင်းပေးဖို့လိုပါเนาะတော်ရဲ့တမနာကြီးရဲ့ဓပ်ပုံကိုဆွဲဖြုတ်ခံရတာနာတာဗောဗျာတကွာလုံးကလေးစားချစ်ခင်ရတာเนาะကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံနေမဟုတ်ဘူးเนาะတကွာလုံးကမှလေးစားချစ်ခင်ရတဲ့ဒေါ်ဆန်းစုကြည်ရဲ့ပုံကိုဆွဲဖြုတ်ခိုင်းတာကျွန်တော်တို့ပြည်သူနာတာဗောဗျာမကြခင်ကြောက်ရွံ့တော့မယ်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာအဲ့ဒီအကြောင်းကိုကျွန်တော်တို့ဘလို့ပြန်ပြောရဒေါ်ဆန်းစုကြည်ကြားမယ်ဆိုရင်သူဘလို့ခံစားရခိုင်းနိုင်ငံအတွင်းထဲမှာရှိတဲ့အိမ်တိမ်မှာငါတပ်ပုတ်ချိတ်ထားတာကိုခိုင်းအနာပိုင်ဖွဲ့စည်းတွေကလာဖြုတ်ခိုင်းတယ်ပြီးတော့အဲ့ထဲမှာရှိတဲ့သူကိုလဲပဲငါတို့မြန်မာနိုင်ငံသားအမျိုးသားတစ်ယောက်ကိုဖနှက်တောင်မချုပ်ဖဲနဲ့ဖင်ကိုကန်သွားတာဘောစုတ်ကြည့်တာကိုသူကြားရင်ဒါကိုသူသိရင်ဘယ်လိုနေမလဲကျွန်တော်မြန်မာတွေနာဆန်းမှာကျွန်တော်ကတော့အရန်ကိုငါကျင်ရဆိုတော့ရှမ်းလေးဒီလိုတင်ဆက်မှုတွေတော့ဟာရှမ်းလေးကနင့်သတင်းကောင်းတွေမပြောဘူးနင်ပြောလိုက်ရင်သတင်းမကောင်းတာတွေပဲမဟုတ်ဘူးကျွန်တော်သတင်းမကောင်းတာပြောတာပေါ့ကျွန်တော်ကအရှိကိုအရှိတိုင်းပဲကျွန်တော်ပြောပါပြီးတော့ကျွန်တော်နိုင်ငံရေးတည်တံနဲ့ကျွန်တော်မပြောပါဘူးပြီးတော့ကျွန်တော်ကပ်ဖားပြီးတော့လည်းကျွန်တော်မပြောဘူးကျွန်တော်ဓမ္မနဲ့အာရမမှာဓမ္မဘက်ကကျွန်တော်အတန်ထွက်လို့ကျွန်တော်အတန်ကိုဝင်ကုန်သွားပါစီကျွန်တော်ဘာဖြစ်ပွားပါစေကျွန်တော်ဆက်ပြီးတော့ပြောမယ်ကျွန်တော်တို့ကလေးတွေကျွန်တော်တို့ပြည်သူတွေလူမျိုးတွေတက်ပြတ်ခံနေရတာကျွန်တော်တို့နိုင်ငံတွင်းထဲမှာဒါတော့တောင်မှကျွန်တော်မပြောနိုင်ကျွန်တော်ထမင်းမစားဘူးကဲနော်အဲကြောင့်ကျွန်တော်အရှိမပြောတာထိုင်းထဲမှာရှိတယ်ဓမ္မဘတ်တော်သားတွေထိုင်းထဲမှာရှိတယ်လွတ်တော်အမတ်တွေထိုင်းထဲမှာရှိတယ်အမျိုးသားညီညွတ်ရေးအစိုးရဂျုံငန်းတွေဖွင့်ထားတဲ့နေရာတွေသူတို့တွေအသက်ထွက်ပါတော့ကျွန်တော်တို့ပြည်သူတွေထိုင်းထဲမှာကခဲတွေအများကြီးနဲ့နေထိုင်ကြရတာဟုတ်တယ်ဒါမှမဟုတ်တစ်ဖွဲ့ပြီးတစ်ဖွဲ့လာတော့ဟာနာခံရတယ်ကျွန်တော်တို့ငွေမျိုးမျိုးတောင်းခံခြင်းခံရတယ်ကျွန်တော်တို့အကြမ်းမဖက်စစ်တက်လက်ရှိအုပ်ချုပ်ထားတဲ့မြောက်ပြည်ကိုပုတ်ခံရတယ်လက်ရှိအုပ်ချုပ်ထားတာကိုကျွန်တော်ပြောရအောင်နော် PNU အုပ်ချုပ်ထားတာကျွန်တော်မပြောဘူးအချို့အရင်ဗီဒီယိုကလစ်တွေမှာအာမြောက်ပြည်ကိုတိမ်းသွားပြီမြောက်ပြည်မှာဘာဖြစ်လဲညာဖြစ်လဲအဲ့ဒီကကျွန်တော်ပြောတယ်မြောက်ပြည်ကိုဘယ်သူတိမ်းတာလဲကျွန်တော်မေးတယ်အဲ့ဒီကကျွန်တော်မေးတယ်ကျွန်တော်ရဲ့ဒါအရင်ဗီဒီယိုကိုကြည့်နေကျွန်တော်မိပါတယ်မှတ်မိပါတယ်ကျွန်တော်တို့ဒီလူမျိုးပြင်းပြခံရတာပြီးတော့ကျွန်တော်တို့ဟိုးညင်အချိန်တည်းကကျွန်တော်တို့မြန်မာလူတွေမြန်မာလူငယ်လေးတွေတောက်သွားတာတွေအများကြီးရှိဟုတ်တယ်ဆိုတော့ဒီနေ့ဒီအဖြစ်အပျက်ကိုကျွန်တော်ရဲ့မိဘတွေလည်းမြင်ပြီးသားဖြစ်ပါတယ်ဟုတ်
ီတော်လန်ရင်းနဲ့ပတ်သက်တဲ့သူတွေအကုန်လုံးကဒီကဘာကြီးကပါလေးစားပုံပြရတဲ့သူတွေလက်ရှိဖက်ဒရယ်နဲ့ဒီမိုကရေစီတိုက်ပွဲဝင်နေတဲ့သူတွေတအူးချင်းစီတိုင်းတန်ဖို့ရှိပြီးတော့ဒါကိုလုပ်နေတဲ့သူတွေအကုန်လုံးကပညာတတ်ပြီဗျစီရီယန်ကျောင်းဆရာတယောက်တောင်မှပါသေးတယ်ဒီနေ့ဆိုတော့ကျွန်တော်တို့ကပညာမဲ့လို့ဥစ္စာမဲ့လို့ဒီထိုင်းနိုင်ငံမှာလာနေတာမဟုတ်ဘူးကျွန်တော်တို့ကကိုယ်ပိုင်မြေရှိကျွန်တော်တို့ကကိုယ်ပိုင်စီးပွားရေးရှိတယ်ကျွန်တော်တို့ကကိုယ်ပိုင်အတတ်ပညာတတ်ပညာရှိဒါပေမဲ့ဒီအာနာရှင်ရဲ့စနစ်အောက်မှာနေလို့မရလို့ခစ်တာလာနေနေရဟိုထိုင်းနိုင်ငံအတွင်းထဲမှာရှိတယ်ကျွန်တော်တို့အလုပ်သမားတွေအကုန်လုံးအမျိုးသားအမျိုးသမီးတွေအကုန်လုံးမိဘပြည်သူတွေအကုန်လုံးရှင်တဲမှာမှတ်ထားပေးပါကျွန်တော်တို့ထိုင်းနိုင်ငံမှာပါလို့လောက်တာဒါလူတိုင်းနေစီပြေးရမယ်မိကွန်ကျွန်တော်တို့ရဲပေါ်တွေထိုင်းမှာဈေးလာကူတာလေကျွန်တော်မိဘတွေလည်းကြားမှာဆိုတော့ထိုင်းမှာဈေးလာကူတဲ့ရဲပေါ်တွေထိုင်းမှာပါထောက်ထားမှမရှိကျွန်တော်တကယ်ကြီးအများကြီးအထောက်ထားမရှိပဲနဲ့ဈေးလာကူတဲ့ချိန်နေမှာဖန်စီခံရတာအများကြီးပြီးတော့အစမတန်ငွေတွေနဲ့ကျွန်တော်တို့ပိဆက်ရလာတယ်အများကြီးဒါကအမှန်တရားပါအခုလည်းဖြစ်နေစေနောက်လည်းဖြစ်နေအောင်ပါဆိုတော့ဒီခင်းချင်းနဲ့ပတ်သက်ပြီးတော့အမေရိကန်နဲ့စကားတွေနေစဉ်ပြောနေပါတယ်ဆိုတော့ NUG အတိုင်းဝိုင်းတာဘူဘလူဖြည့်ရှင်းပေးမယ်အခုကျွန်တော်တို့ဒီနေ့ပေါ့နော်ဒါလူဦးတမန်ရုံငန်းဖြစ်ပျက်ကိုအာပြည်သူအားလုံးရဲ့အတန်ကလည်းပဲကျွန်တော်တို့ NUG မျိုးသားညီညွတ်ရေးအစိုးရဘယ်လိုဖြည့်ရှင်းပေးမလဲဆိုရယ်မေကွန်အဲ့ဒီမေကွန်ကိုအလိမ်မြန်ဆုံးဖြာထုတ်ပြန်ကြေညာပေးဖို့ပြီးတော့ဘယ်လိုဆောင်ရွက်ပေးခဲ့ပါတယ်ဆိုတာမျိုးကိုပြည်သူကိုတရားဝင်ချပြပေးဖို့ကျွန်တော်ဒီကနေ့ဒီဗီဒီယိုဖိုင်ကနေပြီးတော့ကျွန်တော်ပွင့်ပွင့်လင်းလင်းမေကွန်ထုတ်လိုက်ပါနောက်ထပ်ဒင်းဖုန်းမှာတော့မန္တလေးတိုင်းစင်ကူးမြို့နယ်တွင်းကဒိုးနယ်ကျွရကိစ္စပါဒီကျွရတွင်းကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF ရှိတယ်ဆိုရယ်ဆွဆွဲချက်တစ်ခုတည်းနဲ့သူတို့တွေမစိုင်းအထွေးလိုက်ပြစ်ချခဲ့ဒီပစ်ကတ်မှုကြီးဂျားရဲမှာကျွန်တော်တို့ချက်သားတွေ10ဦးတည်ဆုံးခဲ့ရတယ်နော်သူတို့50ကျော်ပြင်းထန်နေရရှိခဲ့ရခုလက်ရှိအဲ့ဒီကျွေးရွာကလည်းပဲကျွေးရွာဖြတ်တစ်ခုလိုမျိုးဖြစ်သွားပြီလို့ကျွန်တော်တို့အဆုံးသိထားပါဘာကိုသတင်းပေးတယ်ရဲဘော်ရဲဘက်ကလည်းကျွန်တော်ကျေးဇူးတင်ပါဒါတွေကအကြမ်းဖက် passive တက်ရဲ့လုံးပြတ်တွေကိုကျွန်တော်နေ့စဉ်တင်ပြနေခြင်းဖြစ်တယ်ဟုတ်ကဲ့နောက်ဆုံးတစ်ခုကိုကြည့်ကြည့်အောင်ကျွန်မဖက်စစ်တက်ဆစ်တူရေမြို့မှာလူသားတစ်ထိုင်ဇာကန်တွေအသုံးပြုနေတယ်ဆိုတော့ကျွန်တော်မိပါတယ်သိရှိပြီးသားပါဆိုတော့ဒါတွေကိုသူဘာကြောင့်သုံးနေတာလဲကိုကျွန်တော်ရှင်းပြချင်ပါအဲ့ဒီဆစ်တွေမြို့ရဲ့ပပတ်တဲ့ရွာ12ရွာကိုသူတို့တွေချွေပြောင်းတယ်ပြီးတော့ရွာ12ရွာကိုသူဖျက်တယ်အဲ့ဒီရွာ12ရွာကိုဖျက်သိမ်းပြီးတော့အဲ့ဒီနေရာကိုသူကတကွင်းပေါ့ဆိုတော့အဲ့ဒီနေရာကိုအီတပ်ဖွဲ့ဝင်တွေဝင်လာမယ်ဆိုရင်ပေါ့ဒါတွေကိုသူတို့ကအကုန်လုံးပြင်ဆင်ပြီးတော့အဲ့ဒီနေရာကိုတကွင်းပေါ်တဲ့ပုံစံမျိုးပါဒါကိုကျွန်တော်တို့ကျွန်တော်တို့ဘုံထုံမြတ်နိုင်ကကောင်းကောင်းကြော်ဖြတ်နိုင်ပါလိမ့်ဟုတ်ပြီကျွန်တော်တို့မနေ့ကဖြစ်ပျက်ခဲ့တယ်ဒီနေစားစောင့်တက်ရဖြစ်ပျက်ကတကယ့်ကိုလူစံဆိုတော့ကျွန်မဖြစ်စက်ကောင်စီလော်ဝီဘက်ကလူတွေကိုဓာတွေကကြီးကျယ်ဖုံးဖိနေတာကိုလည်းကျွန်တော်မိပါတယ်တင်းလာသိမယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တို့မနေ့ကဖန်စီချိတ်သိမ့်မှုတွေအထဲမှာဂျင်းနေစတာဖြစ်တဲ့ကိစ္စပါ190အရှင်ဖမ်းမိထားပါတယ်အဲ့ဒီထဲမှာရှိတဲ့ခေါင်းဆောင်တွေကိုအခုချိန်မှာစစ်ကြောရေးမှာစစ်ဆေးနေတယ်လို့ကျွန်တော်တို့ထုတ်ပြန်ကြေညာချက်တွေကသိရပါတယ်ဟုတ်ကဲ့ပါ။ဒါတွေကကျွန်တော်တို့မကြားခင်မှာရုပ်သံဗီဒီယိုတွေနဲ့အေးအေးကထုတ်ပြန်ကြီးညာလာမှာပါ။အေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဝင်းရံကူညီဖို့ကိုလည်းကျွန်တော်ထပ်ဆင့်ကျွန်တော်မှာကြားပြီးဖြစ်ပါတယ်ဗျာ။ကျွန်တော်ထိုင်းနိုင်ငံမှာနေတဲ့ကျွန်တော်တို့ရဲ့မြန်မာလူမျိုးတွေစုစည်းပြေးကြပါ။ပြီးတော့ထိုင်းနိုင်ငံအတွင်းထဲမှာရုံးငန်းဖွင့်ထားတဲ့ NUG တိုင်းဝိုင်းအနေနဲ့ဒီထိုင်းနိုင်ငံလက်ရှိဖြစ်စဉ်နဲ့နောက်ဒီလိုမျိုးဖြစ်စဉ်တွေမဖြစ်အောင်သူဘယ်လိုမျိုးပြင်ဆင်မလဲ။ဒါတွေပေါ့သူဘယ်လိုထုတ်ပြန်ကြီးညာမလဲဆိုတာပြည်သူအားလုံးကနားစွန့်နေပါကြောင်းကျွန်တော်တင်ပြပြောဆိုရင်ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါလေ။ကဲဒါကတော့ရဲဘော်ရှမ်းနေပြီဖြစ်ပါတယ်နော်။အဲ့တော့မနေ့ကထိုင်းနိုင်ငံဖြစ်ခဲ့တဲ့ကိစ္စကတော့ဒါကတော့ပေါ့တည်တော့မဟုတ်ဘူးနော်။တစ်ဖွဲ့ဆက်လိုက်လာတယ်ဆိုရင်တော့တော်လိုင်းကိုတော်တော်ထိခိုက်နိုင်မယ့်အခြေအနေရှိရပါတော့နော်။အဲ့တော့ဒီခိုင်းတဲ့သူကလည်းတခြားသူမဟုတ်ဘူး။အဲစစ်ကောင်စီမင်းအောင်လည်းဖြစ်တယ်ပေါ့နော်။အဲ့တော့ဒါတွေကို UNG ကအတန်ထွက်ပြေးပြီးတော့ဒီအားလုံးပေါ့နော်။ထိုင်းနိုင်ငံမှာရှိတဲ့ထောက်ဖို့တွေအားလုံးစစ်စစ်ရေးရုံနဲ့လှုပ်ဆောင်နိုင်ဖို့ရည်ကြီးပြီးတဲ့အကြောင်းပေါ့နော်။ရဲဘော်ရှမ်းလည်းတင်ပြပေးတာဖြစ်ပါတယ်နော်။ဟုတ်ကဲ့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။